မကင်းနဲ့အမတ်တရားဆိုရင်တော့သူကစေမော်ရောက်လို့စေမော်ရောက်လို့ရှိရင်သူကသူ့ရည်တာလေးကိုပါချစ်เสียရလေးသူ့ရည်လိုက်တာနဲ့သူ့ရည်တာလည်းကိုတော့မရည်တတ်ပါဘူးအဲ့လိုရည်လိုက်တာနဲ့ပေးသက်ကလည်းလိုက်ရည်တယ်ပေါ့နော်လိုက်ရည်အပွဲတွေပါတယ်ဆိုလဲသူ့အတွက်ပွဲသွားပြီဆိုရင်နှစ်ယောက်စာသုံးယောက်စာပုံဝင်ပြီးသားရတယ်အင်းအဲ့လိုပုံစံလေးတွေရှိတယ်ကျွန်တော်လည်း3နှစ်လောက်အတူတူမကင်းကကျွန်တော်အဖွဲထဲမှာဒိန်းအောင်တို့အဖွဲမှာအချင်းလိုက်ဆိုတယ်အတန်လည်းကောင်းတယ်ချင်းဆိုတာလည်းအရင်ကောင်းပွဲမှာဆိုကျွန်တော်တို့အညာပိုင်းမှာကရတာဆိုတော့အစောကြီးရောက်သွားလို့ရှိရင်အဲ့လိုဘေးဒင်းတွေပါတယ်အဲသူတွက်ပေးတာတော့ရဲတွေကခြေခိုင်းတာတော့ရှိတယ်တော်တော်ဆုံးရှုံးမှုဖြစ်တာပေါ့ဘာဖြစ်လို့လဲဆိုတော့ဟာတမယ်ဆိုမှတက်ကတူကိုမုံလေးတို့နော်ပြီးတော့နောက်တစ်ခါကျတော့ဟေမာမန်ဝင်းတို့မက်ကီကီတို့ဒီလိုဟာတကိုမရှက်မကြောက်ပေါ့နော်မင်းကလေးတည်းမင်းမရှက်မကြောက်လုံနိုင်တဲ့လူတွေဆိုတာဟိုကတေချာလက်ရွေးစင်ရွေးထုတ်ရင်10ရောက်တော့မရှိပါဘူးအဲ့ထဲမှာတယောက်အပါဝင်တယောက်တော့သူဖြစ်တဲ့မက်ကစ်ကထွက်ခွာသွားတော့အားလဲယော့သွားတာပေါ့နော်ဒါတက်ဘက်မှာအားလဲယော့သွားတယ်စိတ်မကောင်းနဲ့ဖြစ်မှုအဲ့ဒါတော့မရှိပါဘူးဒီတိုင်းပဲအဲ့လာပါတက်လာပါဒီကောင်းတော့တချင်းစုဘူးလို့ပြောတာသူကဇလန်းလေးလဲရေးတယ်သူဘေးဒင်းမှာဘေးဒင်းနေပါလဲတွက်တယ်ဇလန်းနေပါလေသူကသူရေးတယ်လောက်တယ်သူကတော့လောက်ကတော့လောက်တယ်ဒီနေ့ကနေလိုက်လိုက်လဲလဲနဲ့ကောင်းတာလုပ်ခဲ့တဲ့သူများကိုပျော်အောင်ဖန်တီးခဲ့တဲ့ရီမောစရာပျော်ရွှင်စရာတွေကိုပေးဆက်ခဲ့တဲ့ရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်ဟာတာမယ်မက်ကီကီတယောက်ကောင်းရာဘုံဘဝမှာပျော်ရွှင်စွာဆန်းစားနိုင်ပါစေလို့ဆုတောင်းမေးပါကျန်ခဲ့တဲ့တမီးလေးတို့အဲ့တမီးလေးအတွက်ကိုလည်းကျွန်တော်တို့တွေအခုစီဝေးလုပ်ပြီးတိုင်ပင်စဉ်းစားပြီးတော့ထောက်ပံ့ဖို့စီစဉ်လို့ရှိတမီးလေးလည်းအားမငယ်ပါနဲ့လို့အမှုပြညာအတိုင်းဝိုင်းနေအများကြီးရှိပါတယ်ပေါ့နော်လို့အဲ့လိုရှိရင်လိုအပ်တဲ့လိုအပ်ချက်လေးတွေရှိလို့ရှိရင်ဥဒိန်အောင်ဆက်သွယ်ပြီးတော့ဟိုဓာတ်ရိုက်ပြောပါဥဒိန်အောင်လည်းတတ်နိုင်တယ်လို့ကူညီပါမယ်လို့မက်ကစ်သားသမီးဆိုတော့ကိုသားသမီးလိုပါပဲလို့ဟုတ်ကဲ့